တောင်းလာတဲ့လူသားတွေပါကျမတို့ရဲ့ဘဝဖြစ်တည်မှုအခြေခံတွေကိုပြန်စဉ်းစားကြည့်ရင်ကျောင်းသားတွေရဲ့လူသားတွေပဲလူသားရဲ့တဘာဝနဲ့ပုံစံတဘောအရာခံစားချက်နှံ့တမှုတွေရှိကြမှာလဲဆိုရင်နားလည်မှုတွေပေးကြည့်ကြပါအောင်ဆိုတော့အကြောင်းအရာချက်တစ်ခုနဲ့ကျောင်းသားတွေဟာလူသားတွေပဲဆိုတော့လွယ်လွယ်လေးမေ့ထားလို့ရပါတယ်သူတို့နေပါလေတဲ့ဆရာဆရာလောက်ပိုင်ကိုအာမရှိတယ်ဒီလိုလုပ်တဲ့မြအမှန်လို့မရမဲ့ဆိုတာမျိုးတွေပါ။ကျောင်းသားတွေရဲ့လူရဲတဘာဝလက္ခဏာတွေကိုညင်ညင်ရှုထားတာတွေဟာနေရာတိုင်းမှာတွေ့နေကြတာဖြစ်လို့နေပါပြီ။ကလေးတော်တော်များများပဲကျမကိုသူတို့စိတ်ထိခိုက်လာခြင်းရတဲ့ဇာလန်းလေးတွေဖွင့်ပြလာကြတယ်။ဒီချုပ်ဇာလန်းလေးတွေကဒရဲကိုခံစားမှုဆိုင်ရာညှိမ့်မှုတွေပါ။ဥပမာ14နှစ်ရဲ့ကလေးတယောက်ပြောပြတာကကျွန်တော်ကဘိုက်လာနေတာအန်တီယာခဏလောက်ထွက်လာပြီးအတန်းထဲပြောင်းလာတော့ဆရာမကအတန်းသားတွေကိုပြောလိုက်ပါတော့သူ့ကိုယူမိဆိုင်နေတယ်သူကသူများရဲ့အိမ်ဆိုင်တာခင်ကျင်နေရကလေးရဲ့စိတ်တွေတင်းငယ်တော့လာတော့အိမ်ဆိုင်ခင်ကျင်လို့တမင်လုံနေတာတကယ်ဟုတ်တယ်ဆိုတော့အဲ့ဒါအစာတမ်းမရှိတိုင်းနဲ့မှသူကစားနေတာဆိုတော့စကားပေါ်ကိုဖြစ်သွားတော့တော့လူရဲဘာဝဆိုတော့တင်းကြမှုရဲ့တဘာဝလက္ခဏာတစ်ခုကိုဆရာဆရာမတွေမိတော်ကြတာဘာကြောင့်ခံရပြီးတော့အခြေခံတွေကိုတော့ဒီဆရာဝန်မှမိတော်ကြတာဖြစ်ဘယ်အင်္ဂလိပ်ဘာသာရဲ့ဆရာမလဲအခြေခံတွေစဉ်းမြင်းတွေမိပြီးကပောက်တိကပောက်ချတယ်ပြန်ပြောနေကြမှာမဟုတ်ပါဒါပေမဲ့ဆရာတွေအတတ်တော့လူမှုဆက်ဆံရေးနဲ့အကျိုးဆက်ဆံရေးအခြေခံသဘောတရားတွေကိုလုံးလုံးလေးမိတော်ကြပြီးတည်ရင်မှုဆိုတဲ့အရာကိုအောင်မြင်ပြီးမြောက်ဝင်ထင်နေကြပါလေကျောင်းသားတွေပေါ့နားလည်မှုပေးရေးကို80ရင်လူသားရဲ့အခြေခံသဘောစိတ်သဘောဝါးလေးတွေတချို့တော့နည်းနည်းလောက်ပြပြချင်ပါလေတယ်လူတဘွားကညီငွေတတ်တယ်ကျောင်းသားတွေကတစ်ခုခုအကြောင်းညီငွေစရာပုံစံမျိုးနဲ့အကြင်ရှင်းပြနိုင်လူတို့ကညီငွေတဲ့အတွင်နဲ့တုံ့ပြန်လာကြပါမယ်ဒီလိုဖြစ်ပြီးဆိုရင်တော့ပြီးနေတဲ့အချက်လက်တည်င်းတွေကိုလည်းသူတို့ရတော့မှာမဟုတ်ပါဘူးဒီတော့ဆရာဆရာရှင်တော်ရပြီပေါ့ကိုကသင်ပေးနေတဲ့မြတ်ရဲ့အတုံးဝင်မှုတွေကိုကရှင်းပြနိုင်တော့လူတို့ဘဝနဲ့လုပ်ငန်းတွေမှာဘလို့အတုံးချလို့ရနိုင်မှာဆရာပြောပြမှာရနိုင်မှာပေါ့ဒါမျိုးကအာရယာတိုင်းတော့လုပ်ဖို့မဖြစ်နိုင်ပါဒါပေမဲ့ဖြစ်နိုင်တဲ့အခြေအနေမျိုးမှာတော့စမ်းခိုင်းကြည့်ပါမယ်အခုလိုအဲ့လိုညီမရတော့တဲ့အချမ်းသာတစ်ခုကတိတ်ကိုညှိနှွေးစရာကောင်းတာကိုယ်တိုင်ကသိထားလို့ဆိုရင်သူတို့အပေါ်နားလည်ပေးနိုင်ကြကျောင်းသားတွေကိုအပြည့်ပေးထားနိုင်ပါလေသူတဘာဝကကိုယ့်ကိုအယုံစိုက်တာခံကျင်တယ်ကျမတို့လူကြီးတွေတောင်းမှာပဲကိုယ့်အပေါ်အေးချအယုံစိုက်လို့ပြရတယ်အကောင်းဆုံးလူတောင်းရမှုပြုလုပ်တတ်ကြပါတယ်ကျမတို့ဆက်အင်းနေတဲ့ခြုံတော်တစ်ထည့်အဝယ်ထွက်ရင်ဇပိညက်သွားရင်တော့ကျမတို့ကိုတည်နေပြီးပို့ဖို့တတ်တာယူဆက်ကြရတာလို့လုပ်ပြီးတဲ့ဆင်းရဲဆင်းမှုမှသွားကြည့်ကြတယ်ကျောင်းသားတွေဆိုတာနေကြပြီးတော့ဒီလိုမျိုးတွေရှိကြပါမယ်ပေါ့သူတို့လေးတွေရဲ့နာမည်ကိုတိအောင်ပါတဝစီပါစိတ်ဝင်စားမှုပြတတ်တာအချိန်ပေးပြီးတော့စကားဆံပြောပြတာလူတဘာဝကချီးကျူးစကားဆိုချိန်တယ်ကျမတို့ဝိပန်အပြစ်တင်ရတဲ့အချိန်မျိုးမှာစိတ်ထဲဘလုံးနေလေချီးကျူးစကားကြားရရင်တော့ဘလုံးတော့ပြန်နေလေနှိုင်းရှင်ကြည့်ပါစာတင်ခန်းထဲမှာချီးကျူးစကားရတယ်ရှားပါတော့ဝိပန်ပြစ်တင်နေတယ်အလိုလိုစိတ်ဝင်စားလို့ရောက်လာကြတယ်။ကြီးကျယ်စကားကိုအများရှိမှပြောပါ။ဆုံးမစကားကိုတခြားခေါ်ပြောပါဆိုရင်ဥပဒေကိုလိုက်လာရတယ်မရှိလောက်ပါပဲ။ကြီးကျယ်စကားပြောရင်တခြားဖို့လိုပါလေ။လိမ္မာပဲကနည်းဆိုတဲ့စကားမျိုးတဲ့။စာပေါင်းကိုအမြန်ဆုံးတင်နိုင်အောင်ကြိုးစားခဲ့တာကိုကြီးကျယ်ရပါလို့ဆိုတာမျိုးကပိုပြီးထည့်ရပါမယ်။လူသားတိုင်းမှာခံရနိုင်ရရှိကြတယ်။ကလေးတွေခံရနိုင်စွာဘယ်လောက်ကောင်းကြလဲဆိုတာကျမတို့အားလုံးတည်ပြီးရပါမယ်။သူတို့ရဲ့လုံနိုင်စွမ်းကိုအမြင့်ဆုံးပြတတ်နိုင်တဲ့အချိန်မှာခံရင်းနိုင်စွမ်းကိုတက်ပြစ်လိုက်ကြတာကတိတ်ကိုဝမ်းနည်းဖို့ကောင်းပါမယ်။ကျမတို့ရဲ့ပညာရေးစနစ်ဟာကလေးတွေရဲ့အကြည့်နဲ့စိတ်နဲ့ခံသိနိုင်တဲ့ဆွမ်းရည်နဲ့ကျေးဇူးဉာဏ်ကိုကြီးပါမယ်။စူးစမ်းလေးလာဖို့ဆက်တက်လုပ်ကြည့်ခုနေတာပြီးနိုင်ရဆိုရင်ကျောင်းသားတွေသူတို့အစားမှာအများကြီးပို့ပြီးစိတ်ဝင်စားမှုအတေချာမှာသူတို့ညီငွေတာလည်းမဖြစ်ရအောင်အတိုင်းအတာလေးတစ်ခုတော့ကိုဖယ်ရင်းနိုင်တဲ့ခွင့်ရလေးပေးနိုင်အောင်ကြိုးစားကြည့်ချင်တယ်။လူတဘာဝကမှားတယ်။ကျမတို့အားလုံး
ရည်ရည်ဆောင်တဲ့လူတွေတော့တရားမှမရှိဆိုတော့ကကျောင်းသားတွေမှာရှိနေပါမှာအမှားလုံးမိတဲ့ကလူတော်ဘာတခုပါအဲ့ဒီတော့ဆရာတရားနေတယ်ဒီအချက်ကိုကောင်းကောင်းအတုံးချတဲ့ပုံတော့လို့တော့ပေါ့အမှားတွေဆိုတာမှားမှန်းသိလိုက်တဲ့အချိန်မှာတည်ုံတွမ်းမယ်ဆိုရင်အကောင်းဆုံးအခွင့်အရေးဖြစ်သွားတတ်ပါလေအမှားတွေကိုတိမ်မွေးစွာခံကြဖို့တော့လိုမယ်ကျောင်းသားတွေကရက်စက်မှုအပြားမှုပါဆိုတယ်ဆရာတရားကသူ့ကျောင်းသားကိုအတန်းတွင်လုံလောက်စွာနှိယဆက်တိုက်မိကျံပြည့်လို့ဆိုပြီးဘာသာဝင်တွေမှာတဏီကုန်ဒုက္ခနေခိုင်းခဲ့တယ်။ဒီလိုအပြစ်ပေးဖို့မျိုးဟာဘယ်တော့တောင်ဆင်းရဲနေလဲလဲဆိုတာဆင်းရဲကြည့်ပါ။သူသားတွေအားလုံးအတူတူမဖြစ်ပါဘူး။ရှင်မတို့ပြောစီတိုင်းမှာတဏီမဟုတ်တဏီမတူညီမှုတွေရှိကြပါလား။ရှင်မတို့ကတည်ငြိမ်တဲ့ငြိမ်ရင်ငြိမ်လေးတွေမရှိနိုင်ပါဘူး။အဲ့တော့အားလုံးကတည်ငြိမ်နိုင်တဲ့ဆန်းဆောင်ချက်တွေဆုံးပြလိမ့်မယ်လို့ညွှန်လင်းချက်ထားတာဘယ်တရားပါ့မလဲအကဲဘက်ပါမယ်ဆိုလက်ခံပြီးပြီးတူးချင်းစီကနေအမှန်တကယ်ဖြစ်လာတဲ့ကားကိုတော့ညွှန်လင်းစားရစီပါလေဒီစာလေးကစိတ်ကိုတင်ခြင်းဒုမဟုတ်နှလုံးသားအရာတင်ချခြင်းတည်ချစ်တုတ္တဟစာအုပ်မှဖြစ်ပါတယ်ဒီစာလေးကိုမိယာရာဘီကရေးတာထားပြီးမောင်လင်းကဘာသာပြန်ဆုံထားတာဖြစ်ပါတယ်